بسم الله الرحمن الرحيم. الحمد لله وكفى وسلام على عباده الذين اصطفى. أما بعد فأعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. ومن أحسن قولا ممن دعا إلى الله وعمل صالحا وقال إنني من المسلمين. صدق الله العظيم. تراني قومك يا فضائل نماز چند ما حدیث تو دبو گا چیز ہے این حدیث یا ایلو ربو گا یک وقت کو قوما میو تمیو قوما دیتا رکو قوما اللہ عذاب چھاروں میں سوئین ہے اچھے تو یہ کو اللہ چیز میو تمیو قوما دیتا رکو قوما یک وقت کو پوما اللہ عذاب چھارو میں سنین اچھے تونجے کو جی رہے پرما پچھے کھا اے یو یو آدھے کامانی تھائنے مسلمانی یہ تینے محسوسی مچکے مچی ہے گا دودیا پچھے کھا اے یو یو آدھے کامانی تھائنے پلی مچاؤں ہو رہے گا آمادینے سنگائے گا تتیا رچے تھا یار بہن اٹھا بیرو استفار پھتے دو روشی ہے گا یار اٹھا بیرو تحجد پھتے دو مشی رو بو توبالوں کے دو مشی رو بو استفار پھتے دو مشی رو بو ایری نیو یو آما شیر ہے پلی وہ چونو ری گا لے پی کھایا رے پلی ری گا آما دینے سنگارا مشی رو بو ایری نیو یو آما شیر ہے مسلمانی چیزینے ماں سوزی مو چکی مو رے مشی رو بو سوئین ایری نو یو آپو ما اللہ عذاب چاہ رہا ہوں اللہ کے دینے ہوں گا حدیث چاہ ساہو کنے ما دی حدیث تو ناشی رے فرمار چکا ایری نو یو آما چی رہا مسلمانی کو اللہ کی ہے مسلمان کی ہوئے اسے کہا اللہ کا رو پاما اللہ میں بھی مالا ہے اللہ پاسنگا نے بخلقاتی آلو نے ما تم یا سوگا لودا لودا گو اللہ آلو نے تم یا سوچے نے پاسنگا نے وَلَقَدْ كَرَّمْنَا بَنِي آدَم بَنِي آدَم گو چنے بخلقاتی آلو نے تم یا سوچے نے اللہ پاسنگا نے تکا علی بنی آدم نے مانے اتم یا سوگا مسلمان مسلمان تے اوشینی لیا کالا پالو دیسے چاولا جیئے نظام ہاں لے پانی لئی میں مسلمان تیو پیری مشیروں کو لے دیسے چاولا جیئے نظام کو اللہ کا جتا لئی میں چنو رو نالے کو دو قومو لو رہا گا مسلمان تیو ہاں اللہ کا نو پاما بلاو تھنیت لے سلوشی کعبہ چاولا کو ابراہیم خلیل اللہ کا تولنے سوکھارا مسلمان کو اللہ منی اللہ تو نے تیسا اٹھا رہا ہمیں سمجھے کعبہ چاہوں ہوں کو ابراہیم خلیل اللہ کا تو لینے تیسا اٹھا رہا ابراہیم خلیل اللہ لینے سا اٹھا رہے کعبہ کو چنو بلو جو تیلے بلو لیدہ نے ایری چھے پو بیرو مسلمان کو جو تیا ما لیدہ ما بھلو خلق تو بیا دییا مسلمانی دلوں لاغو اللہ میمی اللہ تو نے تیسا اٹھا رہا مسلمان کو اللہ بلو جی گھن دیرہ لے سنینے نفی قیامت نہیں چاہیں جو تیا گو اللہ کھو میں کھو بیرو اللہ میشی میں نا اللہ نہیں تھے میں کون پی نہیں رہے میں گا گو ایادہ لوگو بالو ملانا لے نا اللہ سامو مشبو منگا گو تمین دلو بھالو مچیر آلے نا اللہ وبو مشبو منگا گو عبرزو بھالو مپیر آلے اللہ کی اللہ ہے اللہ کا سارے سرا مشبو تودھے سرا مشبو ایکے سرا مشبو چھانے نارے سرا مشبو بھلو اللہ کو چنو تمین دلو چیر آمالے عبرز تھے پیر آمالے
Allah ba min chi me so yi nga ye banda musliman banda tiao nga ye banda tiao min the ma kaung phit ni de min tu ko twa bi lo aya de lou le ko min nga Allah ko aya de lou de sawa pya mu nga ye banda tiao sa hou ma shi bu min tu ko thamin ta lou chui lai ko min nga Allah ko chui de sawa pya ba bu nga ye banda tiao wo po ko sa ma shi bu min tu ko awad de zong le phi lai ko min nga Allah ko awad de zong pi de sawa pya ba bu ဒီ हदीस တော်ရပါနားထောင်အလ္လာဟာမုဆလမန်ကိုမိမိနဲ့ဘယ်လိုနစ်ဘတ်လုပ်ထားတယ်ဆိုတာကိုကြည့်ကျွန်တော်တို့မုဆလမန်အချင်းချင်းတယောက်ကိုတယောက်မလေးစားဘူးဂုံမပေးဘူးမုဆလမန်ရဲ့အဖြစ်ကိုချားတယ်မုဆလမန်ကိုလက်နိုးထိုးတယ်မုဆလမန်ရဲ့အစဉ်အလာမှာထာဝရဘာမှမလောက်မြင်ပါနဲ့ဆက်ပြီးတော့ပြောပြမယ်နားထောင်မုဆလမန်တယောက်အလ္လာဟ်နဲ့ခံသွားတယ်အဲ့ဒီမုဆလမန်ကိုတွားပြီးတော့ကျွန်တော်တို့ကြည့်တယ
ဘာသာမရလည်းဒီလားအဲ့ဒီအချိန်မှာတောင်းတဲ့ဒုအာကိုအလ္လာဟ်ကဘူလုပ်တော်မူတယ်အဲ့ဒီသူရဲ့ဒုအာပေါ်မှာအာမင်ဆိုဖို့တွေ့ဘိုးဘောကလည်းအလ္လာဟ်ဖရစ်တာတွေကိုဆင်လို့တော်မူတယ်မောမုဆလမာတို့ကိုလုံးလုံးနဲ့နားတော့သူ့ကိုဝူဇူလုပ်ပြလိုက်မကွယ်လုံးနေမှာအဲ့ဒီကွယ်လုံးလုံးမပုတ်ကိုဝူဇူလုပ်ပြလိုက်တယ်ဆိုရင်ဝူဇူနဲ့အဲ့ဒီမုဆလမာကကွယ်လုံးသွားရင်ရှာဟာဒတ်ရဲ့ဒရဂါကိုအလ္လာဟ်ချင်းမြင်တယ်ရှာဟာဒတ်ရဲ့ဒရဂါကိုအလ္လာဟ်ချင်းမြင်တယ်အဲ့ဒီမုဆလမာကိုမူလာကာတော့ဘိုးဘောကနေဂျီဗရာဟီမ်ဆင်းလာတယ်အလ္လာဟ်တမန်တော်နဗီဆလ္လာလာဟူအလัยဟိဝဆလမ်နောက်ဆုံးကွယ်လွန်နေတဲ့အချိန်မှာအမလုပ်ခဲ့တယ်တမန်တော်မြတ်ကြီးနောက်ဆုံးအချိန်မှာလုပ်ခဲ့တဲ့အမလကမစ်ဝါမစ်ဝါတန်ကီဟာဒအချာကီမာကအဗ်ဒူရာမန်ဘင်အဘီဘကာရီလက်ထက်ကလည်းမစ်ဝါယူတယ်ယူပြီးတော့မိမိရဲ့ဗဇတ်နဲ့ကိုက်တယ်အဲ့ဒီတော့တမန်တော်မြတ်ကြီးကမစ်ဝါတိုက်ပြီးခဲ့တယ်လူတော့ကဝူဇူလုပ်တဲ့ကံမှာမစ်ဝါတိုက်ပြီးတော့ဝူဇူလုပ်တယ်ဆိုရင်လည်းအဲလူရဲ့လှုပ်ခန်းကိုဖရစ်တာကနားလောမှုတယ်ဖရစ်တာဘုံဆောင်ပြီးတယ်ဆဝါဘ်ကလည်းနဆဖနဆဖူဝါနဲ့အေးနောက်ဆုံးအချိန်မှာမုဆလမတောက်ကဝူဇူလုပ်ပြီးတော့အလ္လာဟ်မိတ်ခံတယ်အဲဒီဝူဇူမှာမစ်ဝါဘ်တိုက်ပြီးတော့အဲ့ဒီမုဆလမန်ကအလ္လာဟ်ကိုခံနေဆိုရင်လေအလ္လာဟ်သူ့ကိုရှာဟာဒတ်တဲ့ဒရဂါကိုလည်းချီးမြှင့်တော်မူနိုင်မယ်မိုးပေါ်ကနေပြီးတော့နောက်ဖရစ်တာကသူ့ကိုကလမာရဲ့တယ်ခီးချီးမြှင့်တော်မူနိုင်တယ်မုဆလမန်ကဖာလုံးကခနာဝူဇူနဲ့ကွယ်လွန်နေဆိုရှာဟာဒတ်တဲ့ဒရဂါကိုလည်းမစ်ဝါဘ်တိုက်ပြီးတော့ကွယ်လွန်သွားတယ်ဆိုရင်အဲ့ဒီမုဆလမန်ကိုဖရစ်တာကကလမာတယ်ခီးလို့ပြောတယ်အာမင်မုဆလမန်နဲ့တန်မိုးနားလည်ဖို့အရေးကြီးတယ်မုဆလမန်ခလေးပြောက်ကွယ်လွန်သွားတယ်ငါဘာလို့ခလေးပြောက်ကွယ်လွန်သွားတယ်အဲ့ဒီခလေးကိုတော့အလ္လာဟ်ဘလောက်အစ္စတ်ပေးလဲဆိုရင်အဲ့ဒီခလေးကိုအိဗရာဟိမ်အလိဟ်ဆလမ်ကတာဘီယာလုပ်မယ်မုဆလမန်နဲ့နှုတ်ဆုခလေးပြောက်ကွယ်လွန်သွားတယ်အဲ့ဒီခလေးကိုနှုတ်တိုင်ဖို့တွေ့အလ္လာဟ်ဂျန္နတ်မှာစီစဉ်ပေးမယ်မုဆလမန်ပြောက်တဲ့90ကျော်လာပြီဆိုရင်သူ့ရဲ့နှလုံးသားကိုအလ္လာဟ်အလ္လာဟ်ဘက်ကိုဆယ်ပေးတယ်။မုဆလမန်ပြောက်တဲ့60ကျော်လာပြီဆိုရင်အဲဒီမုဆလမန်ရဲ့နှလုံးသားထဲကနေပြီးတော့ဒုနီယာရဲ့ချစ်စိတ်ကိုအလ္လာဟ်ထုတ်လိုက်တယ်။မုဆလမန်ပြောက်တဲ့80ကျော်လာပြီဆိုရင်သူ့နဲ့ပတ်သက်ပြီးတော့ဂုဏာတွေကိုမောက်လို့တော်မူပြီးနေကီတွေကိုရေးတော်မူတယ်မုဆလမန်ပြောက်တဲ့80ကျော်သွားပြီဆိုရင်သူ့နဲ့ပတ်သက်ပြီးတော့နေကီရီကြီးပဲကြီးတော်မူတယ်မုဆလမန်ပြောက်ဘလို့တန်မိုးရှိလဲဆိုရင်နားထောင်မုဆလမန်ပြောက်ကိုယ်လုံးသွားတဲ့သူ့ဂျနာဇာမှာပါဝင်လိုက်တယ်ဆိုရင်ကီရာတခုရဲ့ဆဝါကိုအလ္လာဟ်ချီးမြှင့်မယ်အကယ်၍အဲ့ဒီမုဆလမန်ကိုဒဖန်အသည့်ကဘာဆန်ကိုလိုက်ပြီးတော့ပို့ပြီးတဲ့ဒဖန်အသည့်လိုက်ပို့တယ်ဆိုလို့ရှိရင်ကီရာတခုရမယ်ကိရာတခုကအဟုတ်တော်ကိုကြီးမာလာတယ်။အလ္လာဟ်ဘယ်မုဆလမန်ရဲ့စင်တန်အလ္လာဟ်ထံကိုပါမဘလောက်မြင်ပါတယ်။မုလ္လာအလီကာဒီရဟမတုလ္လာဟ်အလိတ္တိယဒူအာကဘူလ်ဖြစ်တဲ့နေရာတွေနဲ့ပတ်သက်ပြီးတော့ကြီးလာတယ်။ဘယ်နေရာတွေမှာဒူအာကဘူလ်ဖြစ်တယ်။
အဲ့ဒီတည်းမှာဘုလားအလီကာရီရင်းနေတာမုဆလမန်တယောက်ဝယ်လုံးပြီးတဲ့နောက်မှာသူ့ကိုသွားပြီးတော့ဒီသာလုပ်မယ်ဝယ်လုံးသွားတယ်ဒီဝမ်းနဲ့တချို့ကလားအဲ့ဒီချိန်မှာမင်းတောင်းနေမင်းတောင်းနေဒူအာကိုအလ္လာဟ်ကဘူလုပ်တယ်အဲ့တော့ပြောနေတဲ့ကားကဘာလဲဆိုရင်နဗီဟာဒီသ်တော်ထဲမှာနားရှိတဲ့ရက်ွက်တစ်ခုပေါ်မှာအလ္လာဟ်ကအဇာချတော်မူတယ်ဆိုရင်အဲ့ဒီရက်ွက်မှာရှိတဲ့မုဆလမန်တွေကိုအလ္လာဟ်ကြည့်တယ်အချင်းချင်းနဲ့မှစူးစမ်းမှုရှိရလားကြည့်ဖြစ်မှုရှိရလားမုဆလမန်ကိုတန်ဖိုးထားပါမုဆလမန်ကိုလေးစားပါအဲ့ဒီမုဆလမန်ကဘလောက်ပဲဒုဒရိတ်ထဲမှာနင်မုန်းနေပါသေးတယ်ဘလောက်ပဲဂုဏာရီထဲမှာနင်မုန်းနေပါသေးတယ်အဲ့ဒီမုဆလမန်ကကာဘာတောင်းတော်ထက်ပို့ပြီးတော့ထွန်မြတ်တဲ့သူ့ရဲ့နှလုံးသားထဲမှာအီမန်ရှိတဲ့သက်တော်မူအဲ့ဒီမုဆလမန်ကကာဘာထက်ပို့ပြီးတော့ထွန်မြတ်တယ်အဲ့ဒီချိန်ရနေကျွန်တော်ချဲ့ပြီးတော့ပြောခြင်းနဲ့တော့ကချဲ့ပြီးတော့ပြောဖို့အချိန်မရဘူးဆက်နှစ်ခွဲတော့အတော်ဆိုအောင်နောက်တစ်ချက်ကအလ္လာဟ်ကိုကြည့်တယ်အဲ့ဒီရက်ခွဲရဲ့ပလီဝူတောင်းတော်ကိုကြည့်တယ်ပလီဝေကျောင်းတော်တွေထဲမှာအာမန်ဒီကိုရှိရတာပလီဝေကျောင်းတော်တွေကအာမန်ဒီနဲ့စီကားရတာပလီဝေကျောင်းတော်တွေကအာမန်ဒီနဲ့မစီကားတော့ဘူးပလီတွေပိတ်ထားနေဆိုရင်နောက်တော့အဲ့ဒီနုနော်ပေါ်မှာအလ္လာဟ်ရဲ့အဇာပြန်လာတယ်ဟာပလီဝေကျောင်းတော်တွေကအာမန်ဒီနဲ့စီကားနေရမှာဒီနေ့ကျွန်တော်တို့ကြုံတွေ့နေရတဲ့ဒေါကဆိုးကြီးတက္ကမလုံးတိုင်းတာနဲ့ကြုံတွေ့နေရတဲ့ဒေါကဆိုးကြီးဒါဟာကဘာလူသားတို့ပြန်လုံးရဲ့ပုံမှာအလ္လာဟ်စိတ်ဆိုးနေတာဒါနဲ့ကဘာလုံးမှရှိတဲ့ကဘာလူသားတို့ပြန်လုံးအလ္လာဟ်ကိုစိတ်ဆိုးအောင်လုပ်ထားတယ်ဒါနဲ့ကျွန်တော်တို့လက်ထက်မှာရှိတဲ့ဒီမိုဘိုင်းဖုန်းတွေစမတ်ဖုန်းတွေဒီဖုန်းတွေနဲ့ကျွန်တော်တို့ဘာဂုဏာနေမလုပ်ဘူးလေတစ်ချိန်လုံးကလူတစ်ချို့ဂုဏာလုပ်တာအခုကတော့လူတိုင်းလူတိုင်းရဲ့လက်ထက်မှာဒီဖုန်းတွေနဲ့ဘယ်လောက်ဂုဏာတွေကျွန်တော်တို့လုပ်နေနေတဲ့အလ္လာဟ်မဟုတ်တော့မူပါလေအလ္လာဟ်ကဘာလူသားစုပြန်လို့မအလ္လာဟ်စိတ်ဆိုးနေတဲ့အလ္လာဟ်ရဲ့ဘုရားကိုထန်လာလို့တော့ကအမလ်နှစ်ခုပဲရှိတယ်တစ်ခုကတော့ပလိဝုချောင်းတော်တွေကိုအာမန်နဲ့စီကားအောင်လုပ်နောက်တစ်ခုကတော့အနည်းနဲ့အလ္လာဟ်ကမှအစ်စတီဖန်ပေါ်ပါလုံးနေ6ခုကြားတစ်ချက်ထိုင်ပြီးတော့ဆက်တန်လုပ်ချင်းဆက်တန်လေးအရင်လုံးလိုက်အောင်6ခုကြားလေးထိုင်ပြီးပါဘုမနီရှာလီလေးလောက်ထားပါရှိနေအဲ့ဒီတိုင်းလေးအရင်ထိုင်လိုက်နောက်လာတဲ့လူတွေနဲ့အစဉ်ကြည်ဝါအောင်ယေဒီမှာဘယ်နေရာမှာလွတ်နေနေကြည့်ရအရှိမလို့အရှိမလွတ်နေတဲ့နေရာတွေကိုဝင်လိုက်ပါအေးဆိုပဲတို့ထိုင်နေပုံမှန်မကြတယ်ဟုတ်ပြီတန်ဟုတ်ပြီပလီဝူချောင်းတော်ကြီးကအလ္လာဟ်ခံတော်ပန်းမှာဘယ်လောက်ထုတ်ရတယ်လဲဘယ်လောက်မုံရတယ်လဲဆိုရင်နဖက်ကယာမတ်နေ့တိုင်းစัจ java လာကုလုံးကိုအလ္လာဟ်ကဖန်နာလုပ်တယ်အားလုံးကိုအလ္လာဟ်ဖန်နာလုပ်လိုက်တယ်သို့တော့ကာမာချောင်းတော်နဲ့တကွဒီကဘာလုံးမှာရှိတဲ့ကာမာချောင်းတော်ရဲ့တမီးတွေဖြစ်တဲ့ပလီဝူချောင်းတော်တွေကိုအလ္လာဟ်ကဖန်နာလုပ်မှာမဟုတ်ဘူးကာမာချောင်းတော်နဲ့တကွပလီဝူချောင်းတော်တွေအားလုံးရဲ့အစိတ်ပိုင်းကိုမိုးဘုံကိုကြွချင်ဒီတော့ဒီအစိမ့်ပိုင်းလေးအားလုံးကိုဂျန်နက်ထဲမှာအလ္လာဟ်ကဖန်ဆဲတော်မူလိုက်လိမ့်မယ်အားလုံးကိုအလ္လာဟ်ဖန်နာလုပ်မယ်ဘယ်လိုကြောင်းတော်တွေကိုအလ္လာဟ်ဖန်နာမလုပ်ဘူးဘယ်လိုကြောင်းတော်တွေကအလ္လာဟ်ဆန္ဒပါမှာဘယ်လောက်ထုံးရတယ်ဆိုရင်ပလီဆောက်တဲ့အခါမှာလားတော့ပလီဆောက်တဲ့အခါမှာဒီပလီဖွင့်ပွဲမှာကျွန်တော်ဘယ်ရန်လောက်ခဲ့တယ်အလ္လာဟ်တောဖီဘယ်လိုကျွန်တော်တို့ဂျမာတီကိုရောက်ခဲ့တယ်ဒီပလီစပြီးတော့ဖွင့်လိုက်ချင်းကျွန်တော်ဒီမှာဒီဘယ်ရန်ပဲလောက်ခဲ့တယ်ပလီဆောက်တဲ့ခါမှာတဲ့လူပြောင်းဟာတဲ့ငှက်တိုက်ဒိုင်းဆာတော့ကျိရိယကဂုံဆရာငှက်တိုက်လေးဒိုင်းဆာတော့အကယ်၍အလူကြီးပါဝင်နေတယ်ဆိုလေအဲ့ဒီသူကိုလည်းအလ္လာဟ်ဂျန်နတ်ထဲမှာအဆောင်အကုန်ကိုချီးမြှင့်တော်မူနေတယ်ပလီဝန်တောင်းတော်မှာအမိုက်ကြီးကြားရတယ်တဲ့အဲ့ဒီအမိုက်ကိုဖယ်မင်းလိုက်ခြင်းဟာတဲ့ဂျန်နတ်ရဲ့ဟူရ်ကညာတော်ရဲ့မဟာရဖြစ်တယ်တဲ့အမေတို့ရပလီဝူကျောင်းတော်ကိုတန်ရှင်းလာလို့တဲ့သူပွဲလွန်သွားတယ်စာဘာတွေတမန်တော်များကိုအတိမပေးဘဲနဲ့ဓဖန်လုံးလိုက်တယ်မနေ့ကျတော့တမန်တော်များကြီးကမီးတွေငေါ့ငို့ဘာလို့မပြောရတာလဲဘာလို့အတိမပေးရတာလဲတမန်တော်အမိတ်ရှိတဲ့ဘယ်စာဘာတွေအလားမိတ်ခံခံမင်းတို့ကကိုအတိပေးပလီတန်ရှင်းလုပ်တယ်ဆိုတဲ့သူမျိုးလို့မင်းတို့အထင်ကြီးပြီးတော့ငါ့ကိုမင်းတို့အကြောင်းမကြားတာကသူကဘာလို့ငါ့ကိုလိုက်ပြဆိုပြီးတော့
အဲ့ဒီအမေအိုကြီးကပ်ပလီအမေအိုကြီးအတမဲအမေအိုကြီးပလီမာတေဘစီလေတဲ့အမေအိုကြီးပလီကိုတန်ရှင်းလို့တဲ့အမေအိုကြီးအဲ့ဒီအမေအိုကြီးကဘာကိုသမနောသွားပြီးတော့သူ့ရဲ့ကဘာမှာဖရတ်ရမှုတွေဒူအာလုပ်ပေးခဲ့တယ်တမန်မီဒါရီရဒီအလ္လာဟ်တာလာနုဟေဂျီရီ၉ခုနှစ်မှာတမန်တော်များလေးအလ္လာဟ်မိတ်ခန္ဓာဟေဂျီရီ၁၀ခုနှစ်မှာတမန်တော်ဝဖာတ်မဖြစ်ခင်တနည်းရင်တမန်မီဒါရီကပလီထဲမှာစီမီထုံးမိခဲ့လေပလီမှာစီမီထုံးမိလိုက်တာကိုအလ္လာဟ်ရစူလ်ဘလောင်းနဲ့တည်းဆိုရင်တမန်တော်များဒီနေ့ရှိတဲ့တမန်မီဒါရီငါ့ဒီမှာတမီးပြိုရှိရင်ငါတမီးပြိုနဲ့ငါမင်းကိုနေကလောက်ပေးတယ်နဗီရဲ့တမီးနဲ့နေကလောက်ခွင့်ရမယ်ရှရာဖတ်إن إنما يريد الله يذهب عنكم رجس أهل البيت أهل البيت درجة الله خلقا ما ألوما لما لا ري تميم داري فلذا ما سيميلي تميلي تابو تمالوغا ميمية تميلي لسا فليبو دوئ فيشي ليلو بيوني ري سوي هو أمي هو قوانو دوارا تويا قبر ما تمالو طابر ما فرد دوا تاومي ري سوي أما يجان لانو فأبي لأي تها جنة دي خور كنيا جوريا مهر سو بيرو تمالو أمي شي ري سوي غنسلالي دكو دارو ပလီဆောင်တဲ့နေရာမှာအလုရှင်အဖြစ်နဲ့ကျွန်တော်ပါဝင်ပေးလိုက်တယ်ဆိုရင်ဂျန်နက်သမားမဟာတခုပြီးမယ်လို့သမားတော့အမိတ်ရှိနေတယ်ဆိုရင်နော်တအင်းတဲ့စင်းပြီးတော့တောင်းတဲ့တကောင်းတဲ့တလားထွက်ပြီးတော့လူတွေကိုချီကဲလက်ခံပြီးတော့ပလီလာဖို့ကိုခေါ်မယ်ဆိုရင်အဲ့ဒီလူကိုအလ္လာဟ်နဲ့အလ္လာဟ်ရစူလ်ဘယ်လိုနဲ့တက်မလဲအမေခိုင်ဘာပဲဖြစ်ဖြစ်ထားပလီတွေအခုပြန်ဖွင့်ပြီးမို့လားပလီကိုတံမွထားပါပလီကိုဓာမပလီတွေကိုချုပ်ပြီးတော့မလုပ်ထားနဲ့ကျမ်းမာရေးစီကန်းနေတဲ့အင်းမှန်နေသို့တော့ကျမ်းမာရေးစီကန်းနေရှိတယ်အဲ့ဒီစီကန်းတွေကိုဓာိုက်လာပြီးတော့ပလီတွေဖွင့်လိုက်ရမှာဒီနေ့အလ္လာဟ်ဖဒလ်နဲ့ကျွန်တော်တို့ဂျန်ကုန်မှာလဲအားလုံးပလီတွေပြန်ပြီးတော့ဖွင့်သွားပြီအချင်းတောင်းတောင်းတော့တခုကျွန်တော်တို့ပိတ်လိုက်တာပိတ်လိုက်တာဟာအခုပြန်ပြီးတော့ဖွင့်သွားပြီပေါ့လားဒီချမ်းမကြီးရဲ့စိတ်ကန်းလေးကိုလိုက်လာပြီးတော့ပလိကိုဖွင့်လာတယ်ပလိကိုကျွန်တော်တို့ဓာမင်းပလိမှာလာပြီးတော့အမလ်အဘာဒတ်တွေလုပ်မင်းအလ္လာဟူအက်ဘာအလ္လာဟ်ရဲ့ဘုဆာကိုဒီအမလ်နဲ့ပဲဆန္ဒလုပ်လို့ရမယ်ဟာအလ္လာဟ်ကချင်းမှာပလိကိုကြောင်းတော်တယ်လို့ပလီဝချောင်းတော်တွေကအာမန်ဒီနဲ့စီကားနေတယ်ဆိုရင်အလ္လာဟ်ရဲ့ဘုဆာဌာနဖြစ်တယ်အလ္လာဟ်မိမိအစားကိုပြန်ပြီးတော့ရုပ်သိမ်းတော်မူတယ်အဲ့ဒီမှာအထူးပဲလက်တက်ခံနေတယ်ဘယ်ပလီကိုနာလူပြောက်ကိုအလ္လာဟ်မုံဆိုလို့ရှိရင်အလ္လာဟ်အရေးယူခြင်းနဲ့ဆိုပုံစံနှမျိုးနဲ့အလ္လာဟ်အရေးယူခြင်းရှိတယ်ဒါတော့ဘုရားနှမျိုးကတော့ပါလေဆိုရင်အလ္လာဟ်မိမိရဲ့ပလီဝချောင်းတော်တွေကိုကံပြီးတော့ဒုတ်သိမ့်လိုက်နိုင်တယ်။ဒုတိယမို့အလ္လာဟ်ကျွန်တော်ကိုပလီလောက်ဝေးတယ်ညာကိုကူးလိုက်နိုင်တယ်။ဟမ်။ဒါနဲ့အလ္လာဟ်ကျွန်တော်တို့ကိုနာရာဖြစ်နေလားဆိုတာကိုကျွန်တော်တို့စဉ်းစားကြည့်။အီမာသုံးသက်စင်မဲ့နေရာတွေအားလုံးအပိတ်ခံရတဲ့ဟတ်ပိတ်သွားတဲ့အုံမရာပိတ်သွားတဲ့တဝါပိတ်သွားတဲ့ဇီယာရတ်ပိတ်သွားတဲ့ပလီတွေပိတ်သွားတဲ့မဒရဆာတွေပိတ်သွားတဲ့ခန်းကားတွေပိတ်သွားတဲ့တဗလီဂျမာတ်တွေပိတ်သွားတဲ့အလ္လာဟ်အလာဒမ်တမန်တော်များကြီးကဘူခါရီထဲမှာဟာဒီသ်တော်ဘုလားရှိတဲ့ကယာမတ်ရဲ့နေရှာလေးတွေတမန်တော်များအမိတ်ရှိတာကအဲ့ဒီထဲမှာတစ်ချက်တမန်တော်ပါအမိတ်ရှိတယ်တခုကတော့မောင်းတီးငါတမန်တော်ဝဖာဖြစ်ချင်းတမန်တော်ပါအမိတ်ရှိတယ်အဲ့ဒီဟာဒီသ်ထဲမှာဘူခါရီထဲမှာလာရှိတဲ့ကယာမတ်ရဲ့နေရှာလေး၆ခုတမန်တော်တင်ပြလာတယ်အဲ့ဒီထဲမှာတခုကတမန်တော်မရှိတဲ့မောင်းတီးငါတမန်တော်ပွင့်လွန်သွားခြင်းလာတယ်ဒါကယာမတ်ရဲ့နေရှာလေးတခုثم فتح بيت المقدس اري نوما دوبيا لشي تمام لو ماشي له بيت المقدس کو تنگن چی داغان قیامت دی نشانی نے تکو حضرت عمر رضی اللہ تعالی عنہ کہ مسلمان بیت المقدس کو تنگن چی رے تتیا لشی سنو پیو جینا تتیا لشی تمام لو نبی با ماشی له دیرا ماونتن اسو لے جون لے کی لے نی کرے تمام لو ماشی له یوگا کو پولا لے نی یوگا کو پولا لے نی ကောက်ကောအဆင်ဘလမ်အဲ့ဒီယောဂဘလုံးယောဂလည်းဆိုဒရဝါနေထဲမှာဖြစ်တတ်တဲ့ယောဂအဲ့ဒီယောဂကဘယ်ရင်စပြီးတော့ဖြစ်နေဆိုရင်ညာခုဆုဖဒရယမတ်ကုလာတော့ဆုတ်ခိုင်းနေတယ်အဒီဒီနာရှင်လေးကကြီးရတယ်အဲ့ဒီယောဂဟာဒရဝါနေကနေစပြီးတော့ဖြစ်လာတတ်တဲ့ယောဂအဲ့ဒီယောဂဖြစ်ပြီးဆိုရင်ညာခုဆုဖဒရသူ
ူရဲ့ဂျင်မက်ကိုဆွဲပြီးတော့ဆုပ်လိုက်တယ်ဆွဲပြီးတော့ကိုင်လိုက်တယ်တဘောကအသက်ရှူကြလာလိုက်တယ်ဆုံးမလုစီတော့ဘလုအဲ့ဒီနောက်မှာအဲ့ဒီလူကဂုတ်ကျူးပြီးတော့သူပြေးလိုက်တယ်တမန်တော်အမြင့်ရှိတယ်အဲ့ဒီလိုယောဂကမျိုးပေါ်လာလိုက်တယ်အဲ့ဒီယောဂပေါ်လာပြီးဆိုရင်မောင်းတာအဆုလိုက်တုံးလိုက်လူတွေတေးလိုက်တယ်ဆက်ပြီးတော့တမန်တော်ကြီးကဘာမှမရှိလဲဆိုရင်အဲဒီယောဂဖြစ်လာပြီဆိုရင်လည်းနားထောင်အရေးကြီးတဲ့အချက်တမန်တော်မရှိတဲ့မုဆလမန်တွေဟာတဲ့မနက်ကမုဆလမန်တွေဘဝမှာရှိမယ်ညအိယဝိနေခါမှာကာဖာဘဝကိုတော့ပါလိမ့်မယ်။တမန်တော်ကြီးဘာမှမရှိလဲအဲဒီယောဂဖြစ်လာတဲ့ခါမှာလူတွေကအခိတာတွေတက်လာနိုင်မယ်။အလ္လာဟ်ဘဝမှာယကီးတက်လာနိုင်မယ်မုဆလမန်ရဲ့အီမန်ကိုတိုးတက်စေမယ့်နေရာတွေအားလုံးအပိတ်ခံရလိမ့်မယ်။ဟုတ်လားကျွန်တော်ပြောလို့ဟုတ်လားမဟုတ်လားစဉ်းစားဟတ်ပိတ်သွားတယ်၊ဥမရာပိတ်သွားတယ်၊သဝါပိတ်သွားတယ်၊ဇီယာရတ်ပိတ်သွားတယ်၊ပလီရီပိတ်သွားတယ်၊မဒရဆာတွေပိတ်သွားတယ်၊ခန်ကာတွေပိတ်သွားတယ်၊တပလိဂျမတ်တွေသွာလာတယ်ပိတ်သွားတယ်။ဘာလို့လဲဆိုရင်မလက်ကိုမုဆလမန်ဘဝမှာရှိနေတယ်၊ညံ့နေချလို့ရှိကာဖာဘဝကိုတော့သွားလိမ့်မယ်။အင်းကျွန်တော်ရဲ့အီမန်ကိုကျွန်တော်တို့တော်တော်ပဲပြန်ဆိုင်ရအောင်အဖြစ်။နောက်အဲ့ဒီဟာဒီစ်တော်မှာတမန်တော်ကျေးဇူးရှိတဲ့ဒဂျာလ်ပေါ်လာလိမ့်မယ်။ဒဂျာလ်ရဲ့တရက်ကပရမတရက်ကတနည်းနဲ့ညံ့မယ်။ဒုတိယတရက်ကတလနဲ့ညံ့မယ်။တတိယတရက်ကတပတ်နဲ့ညံ့လိမ့်မယ်။အဲ့ဒီနောက်မှာပုံမှန်တိုင်းဖြစ်သွားလိမ့်မယ်။ရပောင်းကြီးတဲ့ဒဂျာလ်ဒုညမှာနေလိမ့်မယ်။ဒဂမာလုံးကိုသူပတ်သွားလိမ့်မယ်။မက္ကာမဒီနာကိုဝေမို့သူသားလိမ့်မယ်။သို့တော့မက္ကာမဒီနာကိုဝေလို့ရမှာမဟုတ်ဘူး။အဲ့ဒီဒဂျာလ်ကိုကြည့်ပြီးတော့အများကြီးမုဆလမန်တွေအီမန်တွေကရရှိသွားလိမ့်မယ်။နဗီတိုင်းနဗီတိုင်းကဒဂျာလ်ရဲ့ဖစ်နာနဲ့ပတ်သက်ပြီးမိမိရဲ့အွမတ်ကိုဒရီပြေးခဲ့တယ်။အဲဒီဒဂျာလ်တုတ်ပြင်းမှုတွေရှင်းရင်းမှုတွေတက်ပြစ်မှုတွေဟာဒရတ်အစ္စလာမ်ဆလာတော်ဆလာမိုးဘော်ကနေပြီးတော့ဆင်းလာလိမ့်မယ်။အီမာမဟဒီအလီဆလာတော်ဆလာမ်ဒမတ်ကဲဂျာမီပလီမာနမာဖတ်ဖို့တွေအစစ်အစ်ဖြစ်နေပြီးအီကာမတ်ဆိုပြီးအခုဒီရဲ့ချီတော်မယ်အချင်းအစ္စလာမ်ဆလာတော်ဆလာမ်ဖလစ်တန်နဲ့ပါရဲ့ပခုံးမှုမှာလက်ကိုတင်ပြီးတော့မိုးကောင်းကြီးဒီတဘောကနေပြီးတော့ဆင်းသက်လာလိမ့်မယ်။ဒါမတ်ရှ်ဂျာမီပလီယက်မီနာရာပေါ်ကိုကြောက်လာလိမ့်မယ်။ဆေကားကောင်းလိမ့်မယ်။ဆေကားထောင်ပြီးလိမ့်တယ်။အစ္စလာမ်ဆလာတုဆလမ်ဆင်းလာလိမ့်မယ်။အီမမ်မဟဒီရဲ့အဲ့ဒီအဲ့ဒီအချိန်နမာဇ်ကိုဥဆောင်ပြီးတော့ဖတ်လိမ့်မယ်။နမာဇ်ပြီးတဲ့နောက်မှာဟာဒရတ်အစ္စလာမ်ဆလာတုဆလမ်ကဒချန်ကိုမိလိမ့်မယ်။အဲ့ဒီနောက်မှာအစ္စလာမ်ဆလာတုဆလမ်ကအီမမ်မဟဒီရောအဲ့ဒီမှာရှိတဲ့မုဆလမန်တွေအားလုံးပေါင်းပြီးတော့ဒချန်ကိုလိုက်ရှာလိမ့်မယ်။အဲ့ဒီမှာအစ္စလာမ်ဒီနေ့အစ္စလာမ်နိုင်ငံမှာဘာပဲလို့ဘုရားနေရာတနည်းရှိတယ်အဲ့ဒီဘာပဲသူ့မှာအစ္စလာမ်ဆလာတုဆလမ်ကဒဂျာလ်ကိုဖမ်းမိလိုက်မယ်အဲ့ဒီမှာဒဂျာလ်ကိုတတ်လိုက်တယ်ဒဂျာလ်ရဲ့ဖစ်နာပြီးသွားပြီမပြီးသေးဘူးထပ်ပြီးတော့နောက်ဖစ်နာတစ်ခုလာလိုက်မယ်အဲ့ဒါကဘာလဲယာဇူးမာဇူးယာဇူးမာဇူးပေါ်လာလိုက်မယ်စိတ်အုပ်တွေတို့အုပ်တွေလိုပဲတွေ့လာလေအဲ့လိုအုပ်စုနဲ့အုပ်စုရဲ့ယာဇူးမာဇူးကပေါ်လာမယ်ဒါတွေကိုအကုန်စားမယ်။ဒီနေ့တရုတ်ပြည်မှာရှိတဲ့လူတွေဘာငွေကြီးတွေကအစဘလို့စားလဲ။ဟိုဘန်ဒရအုပ်လောက်ကိုကစားဘလို့စားလဲ။နောက်အုပ်လောက်ကိုကစားဘလို့စားလဲ။အဲ့ဒီရာဇူးဘာဂျူတွေ့တာတွေအကုန်စားနေတယ်။ပြည်လည်းမရှိတဲ့ရည်တွေကိုအကုန်တောက်ပြစ်နေတယ်။ ဣသရေလ်ဆရာတို့ဆရာမုဆလမန်တွေကိုဟီကူတောင်းမမှာပါပြီးခေါ်လို့နေနေတယ်။အဲ့ဒီမှာဣသရေလ်ဆရာတို့ဆရာအလ္လာဟ်ဒီမှာဒုအာလုပ်နေတယ်။ရာဇူးဘာဂျူရဲ့ဖစ်နာကိုအလ္လာဟ်ခင်းသိမ်းမှုတွေအဲ့ဒီချိန်မှာအလ္လာဟ်ဒါရဝရကောဒါရဝသမျိုးပို့သမျိုးပို့ကီလာကီလာကီလာသမျိုးကိုအလ္လာဟ်ကဆင်လို့တော့မလိမ့်မယ်အဲ့ဒီကီလာကယာဇူးမာဇူးကိုကိုက်နေတယ်အဲ့ဒီပုံမှာယာဇူးမာဇူးတည်နေတယ်တည်ပြီးတဲ့နောက်မှာသူရဲ့ခန္ဓာကိုယ်ရခန္ဓာကိုယ်ရဲ့အစိတ်ပိုင်းတွေကဆုံးလို့ရှိဗိုက်တွေကဆင်းပေါက်လာလိမ့်မယ်ခန္ဓာကိုယ်ရဲ့အစိတ်ပိုင်းကပုံကနေထွက်လာလိမ့်မယ်အခုအစ္စလာမ်ဆရာတို့ဆရာမေဒူအာပေါ်မှာမိုးရီဝါလာလိမ့်မယ်နောက်အလ္လာဟ်ကဒရဝါသမျိုးကိုဖန်ဆင်းနေတယ်အဲ့ဒီဒရဝါအဲ့ဒီဒရဝါဟာခန္ဓာအုပ်လောက်သူ့ရဲ့ခန္ဓာကိုရှိနေတယ်အဲ့ဒီဒရဝါကဒီအကောင်းတွေကိုကိုက်ကိုက်ပြီးတော့ခြေထဲကိုပစ်ချလိုက်တယ်အဲ့ဒီနောက်မှာမိုးသွားလာလိမ့်မယ်အဲ့ဒီမိုးကြီးထဲမှာဒီယာဇူးပါဇူးတဲ့အကောင်းတွေအားလုံးကညှိုးသွားလိမ့်မယ်အဲ့ဒီနောက်ဒီအပေါင်းနဲ့အားလုံးကရှင်းသွားလိမ့်မယ်အဲ့ဒီနောက်ပိုင်းမှာကမ္ဘာပေါ်မှာအစ္စလာမ်ဆရာတို့ဆရာတို့တို့မုဆလမန်တွေပဲကျန်တော့မယ်အဲ့ဒီတော့မှာအစ္စလာမ်ဆရာတော်ဆလမ်နဲ့အလ္လာဟ်နဲ့ခံတော်မူလိမ့်မယ်။အဲ့ဒီတော့မှာလေတလို့တိုက်လာလိမ့်မယ်။အဲ့ဒီဒီထဲမှာမုဆလမန်တွေအားလုံးကိုအလ္လာဟ်မောဖီးနိုင်လိမ့်မယ်။အဲ့ဒီတော့ကလည်းစတယ်ကိယာမတ်ဖြစ်လာလိမ့်မယ်။
ကြောကျင်တဲ့တရားကဖိတနာတွေကတော့တစ်ခုတစ်ခုလာနေနေငါတော့ဒီ dunia ရဲ့ဖိတနာပြီးသွားရင်လည်းမပြီးသေးဘူးကျွန်တော်ဘာဖြစ်လဲတေဝါရဲ့ပြီးပြီဘောဟုတ်ပါ့မလို့ပြရဆုံးလူကျော်တေဝါကပြီးသွားပြီဘောလည်းမပြီးသေးဘူးကဘာရီရဲ့မစိဘတ်လာအောင်မေကဘာရီရဲ့ဖိတနာကဘာရီရဲ့ဒုက္ခလာအောင်မေကဘာရီရဲ့ဒုက္ခပြီးသွားရင်လည်းမပြီးသေးဘူးဟာရှရမိုင်ဒါနဲ့ဒုက္ခလာအောင်မေအလ္လာဟ်ရှိမှဂျန်ရမေမင်းကငါအလ္လာဟ်ဂျန်နဲ့မှသိတယ်အဲ့ဒီဂျန်နဲ့မှကိုမင်းဘလို့တုံးလေဆိုပြီးတော့အလ္လာဟ်ရဲ့ရှိရမောမအစစ်စစ်ခံရလိမ့်မယ်အလ္လာဟ်မနခ်တီမူအလာအဖဝါဟီဝတကလ္လီမူနာအီဒီဟီဝတအရှဒူအာဂျီလူဟွန်ဘီမာကာနူယက်ဆီဘူကျွန်တော်ရဲ့ပြုတ်ချကိုအလ္လာဟ်ပိတ်လိုက်လိမ့်မယ်ကျွန်တော်ရဲ့ခန္ဓာကိုယ်စိတ်ပိုင်းကိုရှာဒတ်သိလာလိမ့်မယ်ဟမ်ဖစ်နာရီကတော့အခုမြင်လို့ဒါမင်းဒီဒုညာရဲ့ဖစ်နာပြီးသွားရင်လည်းမပြီးသေးဘူးကဘာရီရဲ့ဖစ်နာကဘာရီရဲ့ဖစ်နာပြီးသွားရင်လည်းမပြီးသေးဘူးဟာရှမိုင်ဒါနီရဲ့ဖစ်နာဖစ်နာရဲ့ဘရောပြီးမလဲဒီလာမယ်ဘယ်နဲ့အလ္လာဟ်ကျွန်တော်ကိုဂျန်နတ်ဝင်ဖို့အတွက်ဖွင့်ပြုလိုက်တယ်အဲဒီတော့မှဒီဖစ်နာရဲ့အားလုံးကအီးမှာကျွန်တော်ပြောနေတဲ့ဒါကဒါမင်းဒီဘလာလေးဒီအတံဘလာလေးဒီယောဂါလေးဒီမစုဘတ်တွေတခုပြီးတစ်ခုကတော့ဇာနေလေဒါပေမဲ့ကျွန်တော်ပလီကိုအဲ့ဒီသွန်ကြောင်းမုန်းနဲ့ပိတ်ထားလို့မရဘူးပလီကိုမလာဘဲနဲ့ကျွန်တော်နေလို့မရဘူးနမတ်ကိုကျွန်တော်ထုတ်လိုက်လို့မရဘူးဇီကင်ကိုထုတ်လိုက်လို့မရဘူးတီလာဘတ်ကိုထုတ်လိုက်လို့မရဘူးငါစိတ်ရတဲ့ကွာဆိုပြီးတော့အားလုံးကိုထုတ်ပြီးတော့အလ္လာဟ်ကိုမေးလိုက်လို့မရဘူးအလ္လာဟ်ကိုကျွန်တော်ကြောက်ခိုင်းကျွန်တော်ကိုအလ္လာဟ်ကလည်းကြောက်ခိုင်းဝဲလိုက်လေအဲဒီလိုမစီဘတ်တစ်ချိန်မှာကျွန်တော်မလိုရပါနဲ့အလ္လာဟ်ကဘယ်လိုကြည့်လို့ရမှာအလ္လာဟ်ဒီမှာပဲငိုရမှာတတိယအချက်ကအစ္စတိဖာအလ္လာဟ်ကကြည့်မယ်ဒီကားကောင်ကိုဖတ်ထားပြီးအစ္စတိဖာဖတ်တဲ့လူရှိလားဝါလ်မုစတဖရီနာဘီလ်အစဟာရ်ဆယ်ရီချိန်မှာအစ္စတိဖာဖတ်တဲ့သူကိုတဲ့အလ္လာဟ်မဂ်ဖရတ်ရဲ့ဝါဒပေးတာတဲ့ဆယ်ရီချိန်မှာအစ္စတိဖာဖတ်နောက်ခုကောမတ်မတ်ဟာဘုရုကအစ္စတိဖာအမြဲတမ်းဖတ်နေတယ်သူ့ကိုမှအသာအသာမချဘူးဘိုက်ကောင်းလားတော့ကုရ်အာန်ထဲမှာအလ္လာဟ်မရှိနေမာကာနလောဟူလီယူအဇ်ဇဘုံဝအန်တဖီဟူဝမာကာနလောဟူမုအဇ်ဇဘုံဝဟုမ်ယစတဂ်ဖီရူးနမင်းဘနောဖဲဂူနာလောကတ်တာမင်းဘနောဖဲဂူနာလောကတ်တာမင်းအစ္စတိဖာပါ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 ယေနာအလ္လာဟ်မေဘုံမှအသာမချဘူးအဲ့ဒီတော့အချင်းပြွားပြီးပြောနေတဲ့ကားကဒီနေ့ကျွန်တော်တို့ကိုရန်ကုန်တခြားမဲ့ပလီကနေဆရာကြီးမောင်နှမမဆတ်ဆတ်ကကျွန်တော်တို့ဂျမတ်ကိုထုတ်လိုက်တယ်။တမျိုးဝင်တမျိုးထွက်ပြီးတော့မုစလမန်တွေကိုချီကံနဲ့ကန်ပြီးတော့ပြောအစ်စတိဂွာဖာအလ္လာဟ်ဒီမှာတောင်းခတ်လို့အလ္လာဟ်ဘက်ကိုရှေ့အလ္လာဟ်ဘက်ကိုရူဂျူလို့အလ္လာဟ်ကိုဆာဖြစ်နေတယ်။အလ္လာဟ်ကိုဆာကိုထန်တယ်လို့ဘုရားကအစ်စတိဂွာမရှိလေ။ပလီတွေကိုအာမန်ကနေစီကောင်လောက်ဖို့ပဲရှိလေ။မင်းတို့ဂျမတ်သွားဒီဒီခွေးကိုသွားပလီတိုင်းကိုသွားမုစလမန်တိုင်းနဲ့တွေ့အလုံးကိုချီကံနဲ့ကံလို့အစ္စတိဂွာလုပ်ခဲ့။ဘာဒီဒီကလေးတော့ဘုရားကျွန်တော်တို့လာတယ်။အခုလိုဂျူမာမှာမိတ်ဆွေတွေအားလုံးနဲ့တွေ့ခွင့်ရတယ်တွေ့ကြမှုဥက္ကရာကြီးရတယ်ကျွန်တော်တို့ကိုဇာတ်တော်ကိုပြေးတဲ့တွေ့ကြမှုအီမမ်ဆာကြီးကလည်းဇာတ်တော်ကိုပြေးတဲ့တွေ့ကြမှုအားလုံးကိုကျေးဇူးတင်ပါတယ်။ဘတ်ခါလေးပဲပြောခြင်းနဲ့ဘိုင်းပလီကိုထားပလီကိုမပိတ်ထားနဲ့ကျွန်တော်တို့ရဲ့အိမ်ကြီးကိုပလီလို့ပလီတွေမှာကျွန်တော်နမတ်ပါဒီကိလို့ဒီလာဝဲလို့ကျွန်တော်အိမ်ကနေပလီလို့ပဲနမတ်ဆိုရင်စိက္ခိရဲ့ဒီလာဝဲနဲ့ထားတွားရင်ဓာရင်ထိုင်ရင်ထိုင်နဲ့အစ်စတိဖာဖန်နီအစ်စတိဖာဖန်နီအစ်စတိဖာဖန်နီအဲ့ဒီအွမ်မတ်ဒီအာလုံးရဲ့ပုံမှာအလ္လာဟ်အဇာမ်ထားခဲ့တယ်မက္ကာကကာဖရီရဲ့ပုံမှာအလ္လာဟ်အဇာမ်ထားခဲ့ဘူးဘာဖြစ်လို့လဲဘာဖြစ်လို့လဲဆိုတခုကတော့တမန်တော်ရဲ့နေတဲ့ရောကြောင့်နောက်တစ်ခုကတော့တမန်တော်ဟိဂျရတ်လုပ်သွားပြီမဲ့လေသူတို့ပုံမှာအလ္လာဟ်ရဲ့အဇာမ်မလာဘူးဘာဖြစ်လို့လဲသူတို့ကတဝါ့လို့ရေကူဖရာနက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 ဆိုပြီးတော့ဆူဆူပြီးတော့တဝါလို့ဒီစတိဖာဖတ်တယ်အဲဒီဘာကတ်နဲ့အလ္လာဟ်အသာမချဘူးကုရ်အာန်လည်းမအလ္လာဟ်မရှိရဲ့မင်းစတိဖာလို့ယူရစီစမာအလေးကွန်မီဒရာရာဝမ်ဒတ်ကွန်ရမ်ဝါလီမဘာရင်မင်းဘိုးမွေးငါအလ္လာဟ်မိုးရအောင်လို့ပြင်းမယ်မင်းစတိဖာရာဖာတာဒီယဒရာမရဲငါအလ္လာဟ်တာဒီယဒရာချင်းမြင်မယ်မင်းစတိဖာရာဖာစီဝါယခတဲ့ငါအလ္လာဟ်ပြေးလေအောင်လို့ပြင်းမယ်ဘတ်နေကုန်ချောကြပြီအဲ့တော့အားလုံးကိုကျေးဇူးတင်ပါတယ်အားလုံးကိုဒီစကားလေးဆရာကြီးပြောလိုက်တယ်ပါလိုက်တယ်ဒီစကားလေးကိုလက်ဆင့်ကမ်းဖို့အတွက်လာခြင်းဖြစ်တဲ့အစ္စကလုံးပါတောင်းပါလို့ပါအဲ့ဒီပုံမှာအလ္လာဟ်ရဲ့ဘုရားဖြစ်ပြီးတော့အချင်းကြီးတွေအားလုံးကိုအလ္လာဟ်ကပြီးတော့ကောင်းအောင်လုပ်ပေးမယ်